မအဒီနေ့တင်နန်းဆင်ပွဲလေးလို့ပါဘောနော်တနည်းကိုအမတင်နန်းနှစ်ကြိမ်လုပ်တယ်ဒါဒုတိယအကြိမ်ဟုတ်အာရှစ်လပိုင်းညလို့ဆိုရင်တော့ပထမအကြိမ်ပြန်စားတန်ဆွမ်းသူတွေကြတော့ဝေချင်းနဲ့လေအဲ့ဒီဝေချင်းနဲ့ဆိုတော့တန်ဆွမ်းသူတွေစီကရတဲ့ပတ်စံလေးကိုဒီမတန်ဆွမ်းသူတွေအတွက်အမပြန်သုံး10ရောက်ကိုအမကနာပြောသူ6ရောက်လောက်ကလေးစိုင်ခွင့်နိုင်နေပေါ့နော်စိုင်ခွင့်နိုင်တော့အမလည်းသင်ရတာကိုယ့်ကိုခေါင်းမူတယ်ပေါ့နော်မအဒီနေ့တင်နန်းဆင်ပွဲလေးလို့တော့ဘောနော်တနှစ်ကိုအမတင်နန်းနှစ်ကြိမ်လုပ်တယ်ဒါဒုတိယအကြိမ်ဟုတ်အာရှစ်လပိုင်းကျလို့ဆိုရင်တော့ပထမအကြိမ်ပြန်စားမယ်အမဒီတင်နန်းလေးကိုလုပ်ဖြစ်တာကတော့အဓိကတော့အမလိုမျိုးမတန်ဆွမ်းသူတွေလေဟာအလုံးလေးရှိစေခြင်းတဲ့သဘောမျိုးလေးနဲ့သူတို့မတန်ဆွမ်းမှုအပိုင်းကတော့ဒီအပတ်တော့နည်းနည်းတော့နည်းတယ်ဘောနော်ပထမအပတ်တွေတော့ wheelchair ယူစားတွေပဲပါတာဘောနော်အခုကမတန်ဆွမ်းသူကတော့10ယောက်ကျော်လောက်ပါတယ်ဒီအတုံးမှာတန်ဆွမ်းသူကတော့ဟို10ယောက်နည်းနည်းလောက်ပါတယ်အမအခမဲ့တင်ကြားပေးတာပေါ့နော်သူတို့စီကတင်နန်းကြီးတွေပါမယူတင်ထောက်ဖို့ပစ္စည်းဘူးလည်းမယူအမရဲ့တက်နိုင်တဲ့ဘိုင်းနဲ့ပေါ့နော်အချင်းယုံလောက်လို့အမအကောင်းဆုံးဖြစ်အောင်လို့လုပ်ပေးတယ်ပြီးတော့ဟိုထမင်းကျွေးတယ်ပေါ့နော်အဆောင်တော့စီစဉ်ပေးတယ်ဟိုတင်ထောက်ဖို့ပစ္စည်းလည်းမမယူအခမဲ့ပဲဒါပေမဲ့အမဟိုကတန်ဆွမ်းသူတွေကြတော့ငွေချင်းနဲ့လေအဲ့ဒီငွေချင်းနဲ့ဆိုတော့တန်ဆွမ်းသူတွေစီကရတဲ့ပတ်စံလေးကိုဒီမတန်ဆွမ်းသူတွေအတွက်အမပြန်သုံးအမအတင်းတန်းကာလာက၄လပေါ့၄လဘာသာစုံ၄လပေါ့ဟိုကဒီတင်တန်းကိုဘယ်လိုဖြစ်စေချင်လဲဆိုတော့သူတို့တော့မဟုတ်ဘူးเนาะတချို့မတန်ဆွမ်းသူတွေပေါ့เนาะဟိုအလုံးလက်မဲ့နဲ့အိမ်ထဲမှာစိတ်တက်ကြနေတာတို့ဝင်ငွေမရှိလို့ဆိုရင်ကိုတမိုးလေးကိုယော့သွားမှာတို့အဲ့လိုမျိုးဆိုးတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်အမတယောက်အတွက်နဲ့တဦးတယောက်တလေအလုံးလေးလက်ရှိဖြစ်လာတယ်ဆိုရင်လေတထောက်တနေရတော့အမကျိန်နေတယ်အဲ့လိုမျိုးအတွေးလေးနဲ့လေအမသူတို့ဒီတင်တန်းလေးတက်စေချင်တာပေါ့နော်တက်မယ်ဆိုလို့ဆိုရင်ကိုပိုင်အလုံးလေးလည်းဖြစ်သွားမယ်လေအဲ့လိုမျိုးရွယ်ချက်လေးနဲ့ဒီတင်တန်းကိုဖွင့်တာသူတို့စီကဘယ်လိုပြန်ကြရလဲဆိုတော့ဆိုင်ခွင့်နိုင်တာပုံများတယ်ပေါ့နော်10ယောက်ကိုအမကနာပြောသူ6ယောက်လောက်ကလေးဆိုင်ခွင့်နိုင်နေပေါ့နော်ဆိုင်ခွင့်နိုင်တော့အမလည်းတင်ရတာကိုယ့်ကိုခေါင်းူတယ်ပေါ့နော်ယုံကြည်မှုလည်းပိုရှိတယ်သူတို့တွေအဲ့လိုဆိုင်ခွင့်နိုင်တဲ့တော့အမဟိုကအတိုင်းမသိအောင်ကျင်းနူးတယ်ဟုတ်ပါဘူးညကညညတော့တူတင်ညညညညညနော်ตัวนี้ถ้าอม่าเนี่ยเลยหัวเสียอะอย่างน้องอ่ะเลยตัวอ่ะเลยหัวแท้ๆโมงรู้ป่าวนำแม่จี้แต่เมียนมี้ดิโอไปไล่เลยมีดาบ่เนาะอะคือจ้ะตัวอ่ะเลยหัวอเมียอายุเนเน่เลยอเซ็มไม่ปี่ดอกรู้บ่เนาะไอ้นำแม่จี้เมียนมี้ดิโอตูตาวินไม่อยู่ดอกล่ะบ่เนาะอย่างน้องอ่ะส่วนนำแม่จี้แต่เมียนมี้ดิโอไปตัวไล่เลยมีดาเลยตูตะมี้เนี่ยหัวตะเบ้ดิบ่บ่เมียนด้วยเลยเนาะครับตะเบ้ดิตัวดิปัญญาบ่เนาะกูตะมี้บ้างปัญญาด้วยกูอะยังอะถอดกูอยู่อ่ะအမေတို့လည်းမနော်ပြောလို့ရှိရင်ဘဝမှာဒီပညာလေးနဲ့သမီးတို့ဘဝတခြားလုံးကိုလောက်ကန်စားသားလို့ရပါကြပြီနော်စေတနာရဲ့မေတ္တာရဲ့ထားပြီးအဓိကထားပြီးတော့မကြပါဘူးနော်ကိုကကိုပိုင်ဆိုင်ဖြစ်သွားတဲ့ခါကျရင်သမီးတို့ဆရာမရဲ့လမ်းစဉ်ကိုယူကြငါဆိုတအားလေးစားပါလေတလားအတအားလေးစားပါလေသူစားရတော့ဒါလေးအားလုံးမသိခဲ့ရဘူးနော်အခုဒီဆိုင်မုတ်လေးကိုဖတ်တာရဲ့ထိုင်ပြီးတော့မှတရားဘူးတရားထားသွားတော့မြင်လိုက်တဲ့ခါကျအရန်လေးစားပါလေအားလုံးအဲ့တမီးတို့လည်းအဲ့တိုင်းပဲတမီးတို့ဆရာမအတိုင်းကိုလမ်းစဉ်တိုင်းကိုရှောက်ကြပါလို့ပြောချင်ပါတယ်နော်ဟုတ်ကဲ့ပါနော်ဟုတ်ပါဘူးဘယ်ဆိုင်ကိုဘယ်လိုမျိုးစခဲ့တာလဲဆိုလွန်ခဲ့တဲ့10နှစ်ကျော်လောက်ကလေအမကဈေးရောင်းတာပေါ့ဈေးရောင်းနေရင်းနဲ့ဒီဘူဘယ်ဆိုင်ကိုအမခြံထဲမှာစဖွင့်ခဲ့တာစဖွင့်ခဲ့ရင်းနဲ့အမတင်တန်းတက်တဲ့ဆိုင်ဘူဘယ်ဆိုင်ကိုထိုင်နေတင်တန်းတက်တယ်နောက်ပိုင်းကျတော့တင်တန်းအကြောင်းလေးပြန်ဖွင့်လိုက်တာဟိုအမတရားရှိခဲ့တာတော့ကောင်းတဲ့မတရားတော့မဟုတ်ဘူးဟိုအမအဲ့လိုတင်းတန်းတက်တော့ဟိုမတက်မရက်နိုင်တော့လေဟိုဒီခြေထောက်မတန်တဲ့လူကဘယ်လိုလုပ်ပြီးတော့တင်းလို့ရမှလဲဘာညာဆိုတော့အမကလည်းမျက်ရည်တော့ဝဲတက်သွားတယ်ဟိုကိုထိန်းပြီးတော့ပဲဟိုဒီပညာကိုဆက်ပြီးတော့တင်တာအဆင်မပြေရင်တော့တခြားတင်တန်းလေးကြောင်းလိုက်တာပေါ့အဲ့လိုမျိုးမတရားပါရှိအခုလက်ရှိအချိန်ထိရှိသေးလားဆိုတော့ရှိတယ်အမအဲ့လိုဈေးတဲဒီပါကြီးတွားလို့ဆိုရင်လေအမက
ရွှေဆိုင်လေးတွေပါလေဆိုအရင်မှမော်တယ်ကြည်တာပစ္စည်းလေးတွေကြည်တာဘာမှမဟုတ်ဘူးပုံစံလေးတွေကြည်တာပေါ့နော်အဲ့လိုမျိုးကြည်တဲ့အချိန်ကြာလို့ဆိုရင်မဆုပ်တိဆုပ်ပြတ်သွားတဲ့နေ့ဆိုလို့ဆိုရင်ဟိုကတချို့ဆိုင်ကြီးပေါ့နော်သူတို့ရဲ့ကြည်တာမယိုးဘူးမောင်ငါတောင်းတဲ့ပုံစံမျိုးနဲ့အဲ့လိုကြည်တာမအားဒီတိုင်းမယိုးတနေ့လေးကြည်တာဆုပ်တိဆုပ်ပြတ်သွားတဲ့နေ့တိုင်းသူတို့စိတ်ထဲမှာငါတောင်းတယ်ထင်တယ်အဲ့လိုတိုင်းရကြီးကြုံမှုတယ်ပေါ့နော်အမကြုံမှုတော့မရှိနေမှာမကောင်းဘူးမအားကြောင့်မို့အော်အမကူမာနေပြင်းပြင်းစင်စင်ဘူးစစားလေးပေါ့နော်အဲ့လိုကိုလေးအမြဲနေတတ်နေပြစ်တာပေါ့နော်တန်သွန်းသူတွေစီကရတဲ့ဝေကြီးကိုမတန်သွန်းသူတွေအစီမှာအမကတုံးပေးတယ်ပေါ့နော်အဲ့ဒီအတွက်လည်းအမကတန်သွန်းသူတွေလည်းကျေးဇူးတင်လို့မတန်သွန်းသူတွေကိုလည်းအခုလိုမျိုးလာတက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်နော်ဒီထက်မကအရှိကိုအများကြီးကြိုးစားပါပေါ့နော်အမအဲ့လိုမျိုးလေးမှာကျင်တယ်နော်အခုဆိုင်ဖွင့်ကြမဲ့လူတွေပဲဆိုတော့လေပို့ပြီးတော့မှာကျင်တယ်ပြီးတော့အမစီမှာတင်တန်းတက်ပြီးတော့ဆိုင်နေဖွင့်ကြတယ်ဆိုင်ထဲမှာပဲမအောင်နေပဲနဲ့အပြင်မှာအများကြီးအစ်စ်အစ်စ်တွေရှိတယ်အဲ့ဒါလေးတွေကိုထပ်ပြီးတော့လေ့လာဖို့လည်းအမမှားကျင်တယ်ပေါ့နော်ဟုတ်ဒီနေ့တော့ဒီလောက်ပါပဲဟုတ်ကျွန်တော်နေမယ့်ဆော်ဝင်းထောင်းပါဗျာဟုတ်ကျွန်တော်ဟိုကယ်ရီယာလိုက်ချိန်သွားလို့ပေါ့နော်ဒီဘက်မှာတက်ဖြစ်တာပါဗျာဟုတ်ပြန်ပါအဲ့တော့ဟိုကယ်ရီယာလိုက်ချိန်လို့အရင်တော့ကဘာလုပ်လို့ပါကျွန်တော်ဗီဒီယိုအယ်ဒီတာဟုတ်အဲ့ဒီတော့အယ်ဒီတာလုပ်တာဟုတ်အဲ့တော့အခုကကြတော့ဒီမှာဘာတင်နေရောဒီကဘာကျွန်တော်ဟိုကျောင်းကြားလေးမိခလေးဖာသာဆုံးပေါ့နော်ဟုတ်ကျမဖာသာဆုံးဒီရောအလေးပေါ့နော်ဒီအလေးကြီးကလှုပ်လှုပ်တယ်ပေါ့နောက်ပိုင်းကျတော့ဟိုအခြေခြေအချောင်းချောင်းပြမယ်ပေါ့နော်ဘာနာပါတယ်တော့ဟိုရိုင်းတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ကိုယ်အတွက်ရွေးချယ်ရတာဆိုတာလည်းရှိတော့ဖြစ်ဖြစ်တော့တော့ဆိုင်ခွင့်ယူလာပြီးတနေ့ကိုတက်တာလားတဲ့အင်းနဲ့ပေါ့မဟုတ်ဘူးကျွန်တော်ကဆိုင်ရောက်ဖွင့်ပြီးတော့ကျွန်တော်ကလက်မှတ်ကလက်မှတ်လာယူပါဗျာဟုတ်တော့ကျွန်တော်ပိုင်ထူတတ်ပါတင်ပြီးတော့ corporate မျိုးပါ။ဟောအဲ့ဒီကနေဒီဒါတော့ဒီမှာရောက်နေနေပဲဖြစ်ဖြစ်လာတာ။အဲ့တော့ပြီးတော့ဒီလုံးကတနည်းတော့တော့ရန်ကုန်နည်းနည်းပြောင်းနေတာပေါ့။ဟောကျမကြီးမကောင်းတာဒီရန်ကုန်ဘက်ပါမှာခင်ပြောင်းလာတယ်ဒီမှာတွေ့တာတက်ဖြစ်သွားတယ်။ဟုတ်ကဲ့ဘလို့တက်ဖြစ်တာလဲအရင်ကလေးကရောဒီပညာရေးကိုဝါကနာဘာလို့လဲခေါင်းဘလို့ဆက်ပြီးနေဖြစ်တာ။ဟောကျွန်တော်တို့ကမတန်ဆုံးလို့ကျွန်တော် hemophilia ရှိတယ်။စတင်မတဲ့ရောဂါရှိတော့ဘာမှစကြလုံးလုံးမရဘူး။လုံးရနေနေလဲဟုတ်ကိုတမောင်ကောင်တော့ရွှေတယ်ပေါ့ဘဲကောင်ကိုကလုံးနိုင်မယ်ဆိုပဲကျင်ကျင်နဲ့ဒီစန္ဒပညာကိုကိုလည်းလုံးနိုင်တဲ့အနေထားဟိုသူများကိုအားကိုးစရာမလိုဘူးကိုယ့်ကိုလုံးလို့ရတယ်ဆိုတော့ရွေးချယ်တော့ရွေးချယ်ပြီးတော့ဒီကနေတော့တက်ဖြစ်သွားတာတော့တခြားမှာကြောက်ဒီယောဂရှိရဆိုရင်ဘယ်သူမှလုံးမခုံဘူးဟုတ်ရှင်မလုံးနိုင်ပါဆိုတော့ဒီမှာကြောက်ဆင်မပြောရတယ်ဒါကဲဆိုတာနဲ့တက်ဖြစ်သွားအောင်ကျောင်းနာမည်တန်းဆိုအောင်ပါကျွန်တော်ဟိုကျန်းညာဒီကောင်စကောင်တင်နေတာလည်းတော့ကျန်းညာတက်တာပေါ့နော်အခုကကျွန်တော်မိုင်းညာမဆက်တက်ဒီကိုကျွန်တော်တို့ဘွားတူဘွားတူပဲဖြစ်ဖြစ်ဟိုတန်ဆန်းတူပဲဖြစ်ပါတော့ဒီမှာပညာလာတင်မယ်ဆိုရင်ကိုကစူးစမ်းကျင်တဲ့စိတ်ရှိဖို့ပဲလိုပါတယ်လို့ဒီမှာပညာတွေကအများကြီးပေါ့နော်ဟိုကိုယူမယ်ဆိုရင်ယူလို့မဆုံးဘူးပေါ့နော်အများကြီးပဲရှိတယ်ကြောင့်လာခဲ့ဖာလို့ပဲဖြစ်တော့ဟုတ်ရပါပြီမြန်မာလေးအကြီးနှုန်းဝင်ပါအသက်က18နှစ်မြန်မာလေးဒီတင်တော့တက်တယ်ဆိုတာအကြောင်းတက်တာလေအကြောင်းတက်တာအကြောင်းကကြာ3နှစ်လောက်ထပ်တက်ကောင်းအားဆိုမိဘရဲ့လက်စင်မပြေလို့အဲ့နဲ့ဒီတင်တော့ရွေးလိုက်တာပါဟုတ်ကဲ့ပါအဲ့တော့တက်တာကြာပြီတင်တော့တက်တာ3နှစ်လောက်တော့ရှိပါပြီပထမတက်တော့မှတင်နေစင်မိုင်းဒါဒုတိယမျက်ခုံးနဲ့အပေါက်ကိုထပ်ယူတာပါဟုတ်ထပ်တက်တာဟုတ်အမေရောချီချူဟိုတင်တော့မှတက်ဖြစ်လာကြာအရင်တော့ကြောင်းတက်တယ်ကြောင်းရနေတက်တော့ကြောင်းပိတ်သွားတော့ဘာမှလုပ်စရာမရှိဘူးအိမ်မှာနေတော့အမေကနေမှာနေဘာမှမလုပ်တတ်ဘူးဆိုရင်နောက်ပိုင်းညာရေရှည်ကြအောင်ပြုဆိုပြဒီကအလုပ်ဆိုင်နဲ့တက်လိုင်းပေါ်မှာတွေ့ရတူးစားတော့လိုင်းပေါ်မှာတွေ့ရတင်ထားလေအားကြောင့်တင်နေလာလာတက်ဖြစ်သွားဟုတ်ကဲ့ပါဟုတ်တင်နေတက်တာဘယ်လောက်ကြာပြီတနည်းကြော်ပါဘူးပထမ certificate ကတိတိစိတ္တပံကရရပါဘူးအမေကလည်းရပါဘူးဆိုင်ဖွင့်လို့ရပြီတော့ပြောရတဲ့ဗျဆက်ပြီးတော့ထပ်ယူကျွန်တော်ပညာထပ်လို့ကျွန်တော်မှာထပ်နေအမားတော့ဟိုအမားလို့မတန်ဆန်းသူတွေပေါ့နော်အဲ့လိုမျိုးမှာအမားတို့လည်းဟိုကတန်ဆန်းသူတွေနဲ့ဒန်းလူပဲလေလူတွေပဲဆိုတော့လေဟိုကဟိုကတော့အဆန်ရှိရှိမရှိရှိပေါ့နော်အကောင်းဆုံးကိုအတတ်နိုင်ဆုံးလို့ကိုတန်မိုးလေးကိုမြင်ပြီးတော့ပေါ့နော်အကောင်းဆုံးနေဝါးစေချင်တယ်ပေါ့နော်ကိုဘာလို့ရင်ကောင်းမလဲဘာလို့ရင်အဆင်ပြေမလဲဆိုတော့အဲ့လိုမျိုးလေးတွေးပြီးတော့ပဲကိုဖြစ်နေတဲ့ဘဝမှာပေါ့နော်ဟိုအဆင်ပြေအောင်နေဝါးစေချင်တယ်ပေါ့နော်မတန်ဆန်းသူတွေအတွက်တော့ပေါ့နော်တစ်နှစ်ကိုနှစ်ကြိမ်တင်တန်းလေးလုပ်ပေးတယ်လေနှစ်ကြိမ်လုပ်ပေးတယ်ဟိုအမဘိုးဘယ်တင်တန်းကျောင်းလေးစာလေးနဲ့လာဆက်သွယ်လို့လည်းရတယ်ပြီးတော့အမဖုန်းနဲ့လည်းဆက်သွယ်လို့ရပါတော့
ว่า53 36 เนี่ยไอ้พวกเนี่ยเลยสะตวยลุยได้ป่ะเนาะตอนนั้นดูดีจังเลยอม้าไอ้พวกเสร็จไปแล้วตรุก็တော့ตั้งกวยတော့เต็มไม่ရှိป่ะเนาะอม้าไอ้นี่ตรุอาจจะลุยชิโกเซนเนาะอม้าเนี่ยละขันไล่ได้ป่ะเนาะแต่อตงเนี่ยแท้ลุยได้ส่วนเนี่ยแท้ไล่ได้ป่ะเนาะไอ้นี่ลุยสะตวยลุยได้ป่ะ